မင်္ဂလာပါခင်ဗျာ2012ခုနှစ်နိုဝင်ဘာလ29ရက်ကြာသာပတေးနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကို American ပြည်အောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်တော်ကနေရင်ကျော်ပါ။မင်္ဂလာညချမ်းပါရှင်။ကျွန်မကခင်ခင်ဤပါ။ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲနေ9နာရီထိတင်ဆက်သွားမှာပဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာခွင့်ပြုပါခင်ဗျာ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေဆက်ပြီးတင်ဆက်သွားမှာပါခင်ဗျာ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်ပေးနေပါတယ်ပြန်ကြံပြည့်ချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင RFA ရုံမြင့်တန်ကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုသတင်းဆောင်မတွေဆက်ပြီးထုတ်လွှင့်ပေးပါတော့မယ်ခင်ဗျာထောင်988ခုနှစ်နောက်ပိုင်းမှာနှစ်အတော်ကြာမကျင်းပဖြစ်ခဲ့တဲ့ဥပဂျန်လန်ကတွန်းပြပွဲကိုဒီနှစ်မှာဒုတိယအကြိမ်ဖြစ်ပြန်လည်ကျင်းပခွင့်ရခဲ့ပါတယ် RFA သတင်းတောက်ကိုကျော်ထွန်းနိုင်ကဆက်ပြီးတင်ပြပေးမှာပါရှင်ရန်ကုန်မြို့လမ်းမတော်မြို့နယ်73လမ်းအောက်ဘက်မှာရှိတဲ့နေမေကျော်ကာတွန်းဆရာကြီးဥပဂျန်နေထိုင်ခဲ့တဲ့ကာတွန်းဥပဂျန်လမ်းရဲ့69ကြိမ်မြောက်တစောင်းတိုင်းမီထွန်းပွဲနဲ့သုံးဆောင်တိုင်းလောင်းလှူပွဲကိုနိုဝင်ဘာ26ရက်နေ့ကနေနိုဝင်ဘာ29ရက်နေ့အထိကျင်းပခဲ့ပါတယ်။ဒီပွဲမှာမြန်မာနိုင်ငံအနှံပြားမှာရှိတဲ့ကာတွန်းဆရာတွေရဲ့ကာတွန်းလက်ရာတွေကိုပြသခဲ့ပါတယ်။ဥပဂျန်လမ်းမှာနှစ်စဉ်ပြုလုပ်တဲ့ကာတွန်းပြပွဲကို1988ခုနှစ်ကစလို့အာဏာပိုင်အဖွဲ့တွေကခွင့်မပြုခဲ့ပေမဲ့ဦးသိန်းစိန်ဦးဆောင်နဲ့အစိုးရဖွဲ့တည်တက်လာပြီးနောက်ပိုင်းမှာတော့ကာတွန်းပြပွဲကိုပြန်လည်ကျင်းပခွင့်ရရှိခဲ့တာပါကာတွန်းကားချက်အများစုဟာမြန်မာနိုင်ငံရဲ့ပြောင်းလဲနေတဲ့နိုင်ငံရေးစနစ်ကိုဖော်ပြတဲ့ကာတွန်းကားချက်တွေဖြစ်ပြီးအမျိုးသမီးတွေရဲ့ဝတ်စားစီရင်မှုပုံစံပြောင်းလဲလာမှုအပါအဝင်မီဒီယာလွတ်လပ်ခွင့်နဲ့ပတ်သက်တဲ့ကာတွန်းကားချက်တွေကိုလည်းပြသထားပါဗျာဒီနှစ်မှာလေးဟိုကောင်မလေးရဲ့ဝတ်စားပွဲတာတွေကိုအရင်ရေးကြတယ်နောက်ပြီးတော့သစ်တော်ကြောင်းမျိုးနောက်ပြီးတော့ဒီနှစ်ရေးထားတဲ့အရင်ကောင်းပါတယ်ဟိုဗာလဲမော်ရယ်အကုန်လုံးရမ်းလာတယ်လို့ပြောတယ်အမှဖွားကြီးကပြောတာပေါ့နော်ဗာမော်ရယ်လဲဆိုတော့အဲ့လူရပြန်ပြောတာကားကိုပြောတာလို့ပြောတာပေါ့နော်အခုခေတ်ဝတ်စားစီရင်ပုံတွေကိုရေးထားအရင်တော့ကြာဟောမအနေနဲ့ရမ်းရို့ရေးပါတယ်လို့ထင်တယ်ဒါရို့ဖတ်မိရခါမှာလူတိုင်းလူတိုင်းဆင်ခြင်လို့ရတာပေါ့နော်ပြီးသွားလို့ရှိရင်သူကဖြစ်မှန်တွေကိုရေးထားတော့ပို့ပြီးတော့လည်းကောင်းပါတယ်ဒီပြပွဲမှာဝိုင်းကာတွန်းဆရာကြီးတွေဖြစ်တဲ့ကာတွန်းတစ်ထွန်ကာတွန်းငွေကြီးကာတွန်းကိုကိုမောင်နဲ့လူငယ်ကာတွန်းဆရာ60ကျော်ရဲ့လက်ရာကာတွန်းကားချက်120ကျော်ကိုပြသခဲ့ပြီးအဲ့ဒီထဲကအကောင်းဆုံးကာတွန်းလက်ရာ5ခုကိုရွေးချယ်ဆုချီးမြှင့်ခဲ့ပါတယ်။ဒီနှစ်အတွက်ပထမဆုကိုတော့မော်လမြိုင်မြို့ကကိုချင်ရဲ့ကာတွန်းကားချက်နဲ့ဒုတိယဆုကိုကိုထေးဝင်းရဲ့ကာတွန်းကားချက်တွေကရရှိခဲ့ပြီးဆုချီးမြှင့်ပွဲကိုဒီကနေ့ညပိုင်းကကျင်းပခဲ့ပါတယ်။တစားမုံလာပြင်းနေမှာနှစ်စဉ်ကျင်းပလေရှိတဲ့ရွှေတကုံစီတီတော်မတိုးတင်ကန်ကတ်လူပွဲကိုမနေ့မနေ့ပိုင်းကကျင်းပခဲ့ပါတယ် RFA သတင်းတောက်မတ်စင်မာဝင်းကတင်ပြထားပါတယ်ခင်ဗျာကျွန်မအခုရောက်ရှိနေတာကတော့ရွှေကုံဖျားအောင်မြင်မှာရှိတဲ့28ကျိန်မြောက်မတိုးတင်ကန်ရလုတ်ပူဇော်ပွဲအခမ်းအနားပဲဖြစ်ပါတယ်ရှင်တစားမုံလာပြင်းနေမနေ့မှာရွှေကုံဖျားမှာရှိတဲ့စင်းနုတော်တွေကိုဆက်ကတ်လူကမ်းမဲ့မတိုးတင်ကန်တွေကိုအသင်း၉သင်းဟာရှင်ပြန်ရလုတ်နေကြတာပဲဖြစ်ပါတယ်အခုဆိုရင်အသင်း၉သင်းနဲ့၅သင်းကတော့ရလုတ်ပြီးစီးပြီးဖြစ်ပါတယ်။ကျန်တဲ့အသင်းတွေကတော့သူတို့ရဲ့မတိုးတင်ကန်းတွေကိုဆက်လက်ရလုတ်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ရှင်။ဒီဇာမုံလာပြည့်နေ့မှာရွှေတကုံစီရော်ဘုရားဘော်ကဘုရားကိုးစုကိုစက္ကတ်လူရမ်းမဲ့မတိုးတင်ကန်း၉စုံကိုဟန်တာဝရီအင်းဝတေခစ်တရာအစရှိတဲ့မြန်မာနိုင်ငံရဲ့ခစ်တွေရဲ့အမည်တွေကိုမှဲ့ခေါ်ထားတဲ့ရကန်းစင်၉စင်ကအဖိတ်နေ့ညမှာအပြန်ရလုတ်ကြပါတယ်။ရလုတ်လို့ရရှိထားတဲ့မတိုးတင်ကန်းတွေကိုတော့ကျွမ်းကျင်သူတွေကအပြစ်အနာစာရှိမရှိစစ်ဆေးပြီးမှရွှေတကုံစီတော်ဂောဘကအဖွဲ့ဝင်တွေကပထမဆုဒုတိယဆုနဲ့တတိယဆုစတဲ့ဆုကြီးတွေအပြင်နှစ်သိမ့်ဆု၆ဆုကိုလည်းညရင်းချင်းအခုလိုချင်းမြင့်ခဲ့ပါတယ်
အခုလိုမတိုးတင်ငန်းတွေရှင်ပြန်ရက်လုပ်ပူဇော်ရတဲ့ခန္ဓာကျင်းပဖြစ်လာပုံနဲ့မတိုးတင်ငန်းလို့ခေါ်ရတဲ့အကြောင်းကိုရွှေကုံစီရောကောပကယုံတာဝန်ရှိသူဦးဝင်းဆိုင်ကအရဖီကိုအခုလိုပြောပါတယ်ရှင်။ညနေတင်ငန်းကတ်တဲ့သဘောဖြစ်အောင်နောက်တစ်ခါမြန်မာယူအရက်ကန်းကိုလည်းပို့ဆောင်တဲ့သဘောလည်းဖြစ်အောင်ဆိုပြီးတော့ညရွေးညင်းအပြီးရက်တယ်ညရွေးညင်းအပြီးချုပ်ရတယ်နောက်တစ်ခါနန်းနဲ
ဒီမတော်တဲ့ငန်းတွေကိုဒီဇာမုံလာပြင်းနဲ့မနက်စောစောမှာရွှေကုံစီရော်မြတ်အတွင်းကဖျားဆင်းလူတော်တွေကိုကက်လှုပ်ပူဇော်နိုင်အောင်စစ်ချုပ်ပညာရှင်တွေအပြိုင်ဆိုင်ချုပ်လုပ်နေတာကိုလည်းတွေ့မြင်နိုင်မှာပါ တဇမုံလာပြင်းနဲ့မှာရွှေကုံစီရော်မြတ်ကိုလာရောက်ဖူးမြော်ကြည်ညိုတဲ့ပြည်သူတို့ကလည်းသူ့ရဲ့ခံစားချက်ကိုအခုလိုပြောပြပါရရှင်။တဇမုံလာပြင်းနဲ့မှာရွှေကုံစီရော်မြတ်ကိုလာရောက်ဖူးမြော်ကြည်ညိုတဲ့ပြည်သူတို့ကလည်းသူ့ရဲ့ခံစားချက်ကိုအခုလိုပြောပြပါရရှင်။ ဒီလိုပူဇော်ခံတဲ့အခါမှာလည်းမသိုးတင်ကန်ကတ်လှူပွဲကိုပူဇော်ဖို့ရောက်လာတဲ့ဘုရားဘူးပြည်သူတွေရဲ့လှူဒန်းမှုအစုစုကိုလည်းအခုလိုမြင်တွေ့ရမှာဖြစ်ပါတယ်။နှစ်စဉ်နှစ်တိုင်းကျင်းပနေကြဖြစ်တဲ့မသိုးတင်ကန်ရက်လှုပ်ကတ်လှူပူဇော်ပွဲအခမ်းအနားကိုအနေနဲ့အရရက်ကဘုရားဘူးပြည်သူတွေဟာတညာလုံးပျော်ပျော်ရွှင်ရွှင်နဲ့ပါဝင်ကုသိုလ်ယူခဲ့ကြပါတယ်ရှင်။ ဇာမုံလာပြင်းနဲ့မနက်အောင်တက်ချိန်မှာပဲရွှေကုံစီရီတော်မှာရှိတဲ့စင်းနူတော်90ကိုမသိုးတင်ကန်90မကြခင်မှာစက္ကလှူရမ်းတော်မှာဖြစ်ပါတယ်ရှင်။ဒီသတင်းကို RFA သတင်းတော်ကျမဇင်မာဝင်းကရွှေကုံစီရီတော်ပေါ်ကနေသတင်းပေးပို့တာဖြစ်ပါတယ်ရှင်။ဒီညတွေ RFA ရုံမြင့်သားညအစီအစဉ်တွေလည်းဒီမှာပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာ။မင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်။